ဟုတ်ကဲ့ပါခင်ဗျာဒါလေးကတော့ကျွန်တော်တို့ဒီနေ့ဒီ Hisense 6K အင်ဗာတာလေးနဲ့ Hisense 3148 battery လေးနဲ့ကျွန်တော်တို့တွဲပြီးတော့မှအကောင်းဆုံးတက်ဆင်ပေးခဲ့တဲ့အတွဲလေးဖြစ်ပါတယ်ခင်ဗျာဒီနေ့အတွဲလေးဆိုရင်ကျွန်တော်တို့ဒီ customer အနေနဲ့ပေါ့နော်ဟိုပါပေါ့ရေမော်တာရေပန့်ပေါ့နော်ရေမော်တာကိုတကောင်ခွဲ pressure ပန့်သုံးမယ်အလဲကြပေါ့နော်အဲကွန်းတကောင်ခွဲလဲသုံးမယ်အဲကွန်းတကောင်နှလုံးလဲသုံးမယ်နောက်ပြီးတော့ဒီ TV ကြည့်မယ် lighting ထွန်းမယ်ပေါ့နော်ဒီလိုပုံစံလေးသုံးချင်တာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ဒီ Hisense 3148နဲ့ Hisense 6K နဲ့တွဲပေးထားတာပေါ့နော်ဒီ Hisense 6K အင်ဗာတာလေးနဲ့ဒီ Hisense 3148လေးနဲ့တွဲထားမယ်ဆိုရင်အခုလိုမျိုးဒီအိမ်နဲ့အိမ်ရဲ့သုံးရမယ့်လုပ်တွေအတွက်တော့တော်တော်လေးကိုလုံလုံလောက်လေးဖြစ်တယ်ပေါ့နော်တော်တော်လေးကိုအဆင်ပြေပါတယ်အင်ဗာတာအနေနဲ့ running 2နှစ်ပေးထားပြီးတော့ battery အနေနဲ့ကျွန်တော်တို့အမှန်က9နှစ်အပြည့်ပေးထားတာဖြစ်ပါတယ်ခင်ဗျာဒီအတွက်လေးကိုဝယ်ယူအားပေးသွားတဲ့ customer တွေကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့လည်းစနစ်တကျလေးနဲ့ဒီမီလန်ခွဲ PC တက်စင်ကအားလုံး PC နဲ့ကျွန်တော်တို့ဒီစနစ်တကျလေးတက်စင်ကြည့်ခဲ့ပါတယ်ခင်ဗျာကျွန်တော်တို့အကောင်းဆုံးဝန်ဆောင်မှုပဲပေးထားတာဖြစ်တဲ့အတွက် after service ကိုလည်းအကောင်းဆုံးဝန်ဆောင်မှုပဲပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဝန်ဆောင်မှုကိုယုံကြည်စိတ်ချစွာအားပေးလို့ရပါတယ်ခင်ဗျာကျေးဇူးပါ